ပြီးခဲ့တဲ့2020ခုနှစ်ကလေကလဝဲတဘုံတွေကနေပြန်ပေးဆွဲခဲ့တဲ့ပြင်သစ်အနွယ်ဝါကိုလံဘီယာနိုင်ငံရေးသမားအင်ဂရစ်ဘက်တင်ကော့ဟာသူ့အပါအဝင်တခြားတစားခန့်အဖြစ်အဖမ်းခံထားရတဲ့သူတွေကိုတဘုံတွေလက်ထဲကနေဗုဒ္ဓဘုံတွေကကယ်ဆယ်ပေးခဲ့တဲ့အတွက်ကိုလံဘီယာစစ်တပ်ကိုကျေးဇူးတင်ရှိကြောင်းပြောဆိုပါတယ်။တော်ရင်ရှိုးဝဲစခန်းတစ်ခုမှာနစ်ကာလအတော်ကြာလဝဲတဘုံတွေရ
Betancourt ha tu ye khemon phit tu ne pwe phat nout set a pi ma Colombia ka kwe ei win ji ko lat swae nout set lai ba de tadin sa shin lin pwe ma aku lo pyan pe swae khan tha ya tu 15 yauk ko ka tin lai nai da ha amakan phit ye takhu ba be lo mat chat pe ba de gracias al ejército mio de mi patria ပြည်သူခင်ကိုကျေးဇူးတင်ပါတယ်ကိုလံဘီယာစစ်တပ်နဲ့တမရအယ်ဘာရိုဦးရီဘေကိုလည်းတစားခံတွေပြန်လို့ရေးမှာလုံခြုံရေးပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ဒီကိစ္စဟာအပြစ်အဝအောင်မြင်တဲ့စစ်စင်ရေးတစ်ခုပါပဲလို့ပြောသွားတာပါကိုလံဘီယန်ကာကွယ်ရေးဝန်ကြီးဂျူအန်မန်နျူအယ်ဆန်တိုစ်ကပြန်ပေးဆွဲခံထားခဲ့ရသူတွေဟာစံကြမ်းမာမာရှိပါတယ်အထိအခိုက်မခံခဲ့ရပါဘူးလို့ပြောပါတယ်
င်းစီကိုရဟန့်ယင်နဲ့ခေါ်ဆောင်သွားမယ်လို့စည်းရုံးနိုင်ခဲ့ပါတယ်။တစ်ဖက်မှာလည်းတပုံးတွေကိုကိုလံဘီယံစစ်စင်ရေးတပ်သားတွေကဝိုင်းထားနိုင်ခဲ့ပါတယ်။နောက်ဆုံးတော့တပုံးတွေကပြည့်အခက်မရှိဘဲလက်လျှော့လိုက်ရပါတယ်။ဒဇာကန်တွေကိုအစိုးရမဟုတ်တဲ့အဖွဲ့အစည်းတစ်ခုပိုင်တဲ့ရဟန့်ယင်နဲ့ကြိုးပြောဆိုထားတဲ့နေရာတစ်ခုကနေခေါ်ဆောင်လာခဲ့တာပါ။အသက်46နှစ်ရှိတဲ့ Betancourt ဟာ2002ခုနှစ်မှာသမရရေကောက်ပွဲဝင်ပြိုင်နေတုန်းလက်ဝဲရင်းတပုံတွေရဲ့ပြန်ပေးဆွဲတာကိုခံခဲ့ရတာပါ။ကာကွယ်ရေးဌာနနဲ့ contract ဆွဲအလုပ်လုပ်နေတဲ့ American ဝန်ထမ်း3ဦးကတော့ Betancourt ဖမ်းခံရပြီးတစ်နှစ်ကြာမူရင်စေဝါတိုက်ဖျက်ရေးတာဝန်ထမ်းဆောင်နေချိန်လင်းရင်မြန်ပြက်ကြတုန်းကအဖမ်းခံခဲ့ရတာဖြစ်ပါတယ်။ဘတ်တန်ကော့ဟာပြင်သစ်နဲ့ကိုလံဘီယံနိုင်ငံသားနှစ်ခုကိုခံယူထားသူပါပြင်သစ်သမ္မတနီကိုလတ်ဆာကိုစီကသူ့ရဲ့လူမျိုးရေးကိုအဓိကထားဆောင်ရွက်ခဲ့ပြီးသူနာမကျန်းဖြစ်နေတုန်းမှာလဲလူမှုရေးအဖွဲ့တစ်ဖွဲ့ကိုလံဘီယာကိုဆေးလွတ်ခဲ့ပါတယ်ဒါပေမဲ့အဲ့ဒီတုန်းကသဘုံတွေကတွေးခွင့်မပေးခဲ့ပါဘူးသမ္မတဆာကိုစီက Ingrid Betancourt ဟာပြင်သစ်ကိုတောက်ကြနေမှာရောက်လာပါမယ်လို့ပြောပါတယ်ပြင်သစ်နိုင်ငံသားရဲ့ဝန်ကြီးဘော်နီခွရှနာက Betancourt မိသားစုနဲ့အတူကိုလံဘီယာဘိုဂိုတာမြို့ကိုရောက်လာခဲ့ပါတယ်။လေစိတ်ကသတင်းစာရှင်းလင်းပွဲမှာတော့ Quiero agradecer al presidente Uribe. ကိုလံဘီယာသမ္မတ Uribe ကိုကျေးဇူးတင်ပါတယ်။ကိုလံဘီယာပြည်သူလူထုအပါအဝင် Betancourt လူမျိုးရေးအတွက်စ조사ဆောင်ရွက်ခဲ့သူအားလုံးကိုလည်းကျေးဇူးတင်ပါတယ်လို့စပိန်လိုပြောဆိုသွားတာပါ။နိုင်ငံရေးယုံကြည်ချက်ကြောင့်ကိုပိုင်လွတ်လပ်ခွင့်နဲ့ပိတ်ပင်နေရသူတွေဖြစ်တဲ့ Ingrid Betancourt နဲ့မြန်မာနိုင်ငံကနိုဘယ်ငြိမ်းချမ်းရေးဆုရှင်ဒေါ်အောင်ဆန်းစုကြည်တို့ရဲ့ဓာတ်ပုံပိုစတာကြီးတစ်ခုကိုအီတလီနိုင်ငံရဲ့ကမ္ဘာလှည့်ခရီးသည်တွေနဲ့အမျက်စီကားပြီးအထင်ကရနေရာလဲဖြစ်တဲ့ရောမမြို့တော်ခမ်းမရှိတို့ပီဇာမျိုးစင်ရှိတို့မှာဒီနှစ်ဇန်နဝါရီလကဂုံပြူချိတ်ဆွဲထားခဲ့ပါတယ်။ကိုလံဘီယာမှာရာဇဝတ်သားတွေနဲ့ပျောက်ကြားတပ်ဖွဲ့တွေကနေနှစ်ပေါင်း50ကြာတဲ့ပြန်ပေးဆွဲလုပ်ငန်းတွေကိုစန့်ကျင်ကြောင်းဖေဖော်ဝါရီလတုန်းကဆန္ဒပြခဲ့ပါတယ်။အဲ့ဒီနေ့တုန်းကရေဒီယိုစီစဉ်တစ်ခုမှာဘတ်တန်ကော့ရဲ့သမီးမယ်လနီကသူ့အမေလွတ်မြောက်ရေးကိုတောင်းဆိုခဲ့ပါတယ်။ Mami todos necesitamos, necesitamos que te cuides. ကျမတို့အားလုံးအမေကိုလိုလားတောင်းတနေကြပါတယ်။2008ခုနှစ်ဟာအမေအတွက်လွတ်လပ်မဲ့နှစ်ဖြစ်ပါတယ်။ကြင်ကြံခံထားပါ။အမေကိုအဆုံးရှုံးမခံနိုင်ပါဘူး။ကျမအမေကိုဂရုစိုက်နေပါတယ်။အမေကိုချစ်ပါတယ်လို့ပြောသွားတာပါ။ပုတ်တဖူးနေကသူ့ရဲ့အမေလွတ်မြောက်လာတာကိုတားဖြစ်သူလိုရန်ဆိုကသူ့ဘဝမှာအကောင်းဆုံးသတင်းပါပဲလို့ပြောဆိုခဲ့ပါတယ်။American, Colombia နဲ့ဥရောပသက်မကက FARC အဖွဲ့ကိုကျန်းဖက်သမားများအဖွဲ့လို့သတ်မှတ်ထားပါတယ်။အဲ့ဒီအဖွဲ့အစည်းဟာလူပေါင်း900လောက်ကိုသူတို့ရဲ့တောတွင်းစခန်းတွေထဲမှာဒဇာဂန်တွေအဖြစ်ပြန်ပေးဆွဲထားတယ်လို့ယူဆထားတာပါ။